အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature fee channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးကတော့စာရေးဆရာမောင်သားချိုရေးသားထားတဲ့စိတ်နှံသောမိသားစုများဆိုတဲ့ဆောင်းမှဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာရည်စရာမောစရာတွေနဲ့အင်္ဂလီတိုင်ဒီတခါတော့ဘေဘေကတာကိုရီးစရာမောစရာတွေအကြောင်းပြောရရင်ကောင်းမလားလို့စဉ်းစားမိတယ်ကွာဟုတ်တယ်ဖေဖေတို့တာဖရီနဲ့ထီထွေဆက်ဆံနေရတဲ့ပတ်ဝန်းကျင်မှာကောင်းတာပဲဖြစ်ဖြစ်အဆိုးတာပဲဖြစ်ဖြစ်ဘလို့လောကရန်တရားနယ်ပဲကြုံကြုံအယီမောမပြတ်ဖဲနဲ့ရင်ဆိုင်ဖြတ်တန်းသွားတဲ့သူတွေရှိသလိုဘလို့အချင်းဤမျိုးမှမှကိုယ်တိုင်ကလည်းမယီမောတတ်တခြားသူတွေရဲ့အယီမောအပြုံအရှင်တွေကလည်းအလွယ်တကူနဲ့ကိုယ့်ကိုမကူဆန်နိုင်ပဲ6တိ6ကဖြစ်နေတဲ့သူတွေလည်းရှိနေကြတာမဟုတ်လားတဲ့။ဒါကြောင့်ဖေဖေကအခုတခါတာကိုရီစရာမောစရာတွေအကြောင်းပြောအောင်မားလို့စိတ်ကူပေါ်လာမိခဲ့တာပါပဲ။တချို့လူတွေဟာမရှိမောတက်ကြဘူးတဲ့။ဒါဟာတို့တို့ကိုအံ့ဩစရာကောင်းတဲ့ဘဝနေထိုင်မှုဟန်မှန်တစ်မျိုးလို့ဖေဖေကတော့ထင်မိတာပါပဲတဲ့။မြေစင်းဌာနမှာအလုပ်လုပ်နေတဲ့ဖေဖေမိတ်ဆွေတယောက်ရှိတယ်ကွ။သူကမရှိမောတက်ပြီးတော့ရည်စရာတွေကိုလည်းဘယ်တော့မှမကြိုက်တတ်တဲ့သူပေါ့ဟာတရုပ်ရှင်တွေကိုသူကြည့်လို့မရှိဘူးဟာတစာပေကိုလည်းသူဘယ်တော့မှမဖတ်ဘူးကိုတန်းလိုက်ကိုတင်းလိုက်ဇန်နီယာချစ်ဆွေဇန်နီယာလှထုတ်တန်ဖေလေးကိုစောညိအဆွေတချင်နေကြီးပဲအမြင်နာထောင်နေညီးတယ်ဝတ္ထုဆိုရင်လဲနှွေခန္ဓာဦးတို့မိုးညာအိမ်မမျိုးတို့တငယ်ချင်းလိုပဲစိတ်၍ခွန်မိခိုင်းတို့တပြည်သူမရှိွေထားတို့သူ့လက်ထဲမှာတကင်ကင်နဲ့သူဟာအမြဲတမ်းဆွေးနေတဲ့မူလိုပဲအုံအုံမမှိုင်းကြီးနဲ့တခါတလေလက်ဖက်ရည်ဝိုင်းတွေဘာတွေမှာဖေဖေတို့စုံမိစုမိကြတော့ရှင်ရီစရာမောစရာတွေဘက်ကိုစကားလျှောက်သွားတဲ့အခါတွေမှာလဲသူကခက်ရရပြုံးနေဆိုယုံလေးပါပဲအာရပါရရှင်လန်းသွားအောင်ရှိတယ်ဆိုတာမရှိသလောက်ပါပဲတာယာဒါရီစရာလားဗျာဆိုတဲ့သူ့အမိကိုဖေဖေတို့ဘလို့ဖြေရမှန်းမသိခဲ့ဘူးတခါတခါသူတို့အိမ်ဘက်ကိုဖေဖေရောက်သွားလို့အခက်ခဲကြည့်တဲ့အခါသူကစာအုပ်တအုပ်နဲ့သူ့ဇနီးကလည်းစာအုပ်တအုပ်နဲ့သူ့သမီးကလည်းစာအုပ်တအုပ်နဲ့အသက်ရှင်ရတာမချောက်သွေလုံးဘူးလားဖေဖေလှုပ်လှုပ်နေတဲ့တကယ်တို့ချောင်းရဲ့အပေါ့အဝမလန်မကန်ကအိမ်တိန်ဆိုရင်ဖေဖေတော်တော်ကိုစိတ်ဝင်စားမိတယ်အဲ့ဒီအိမ်ကဦးစားချက်ချံကလေးနဲ့အိမ်ဆိုင်ကလေးတစ်ဆိုင်နဲ့သမီးတွေကလည်းနှစ်ယောက်လားသုံးယောက်လားမသိတအိမ်လုံးဘသူမှရီမောမနေချဘူးပေပေကျုပ်တော်တော်ဝဲတဲ့အခါအမေလှုပ်တဲ့လူကကျုပ်ပေးမယ်ပတ်စံယူမယ်ဒါပဲချက်ချန်ထဲမှာဟိုနာချွတ်ချွတ်ဒီနာချွတ်ချွတ်သမီးတွေကလည်းအိမ်ဆိုင်ကလေးထဲမှာငုတ်တော့တခါတခါသူတို့အဖေနဲ့လမ်းမှာဆုံးတက်တဲ့တားရဲ့သူကခေါင်းတစ်ချက်ဆက်ပြပြီးနှုတ်ဆက်သွားယုံဒီလောက်ပါပဲအသက်ရှင်ရတာလေးလံပင်ပန်းလိုက်တာဖေဖေကတော့ရှိတက်မောတက်ပျော်တက်ရှင်တက်တာဟာမိသားစုဘဝကိုစိမ့်ဆူအောင်လုပ်တဲ့အမှုပညာတရားလို့ထင်မိတဲ့တာရဲ့ဘိုးချုပ်ကြီးမတ်အာသာဆိုတာကိုတာချဘူးမလားမသိဘူးဒုတိယကမ္ဘာစစ်ကြီးမှာတော့ကပစိဖိတ်စစ်မျက်နှာပြင်မှာတာဝန်ယူခဲ့တဲ့အမေရိကန်ဘိုးချုပ်ကြီးပေါ့သူက Bit Meal Ascent ဆိုတဲ့စာအုပ်ကိုရေးခဲ့သေးတာပေါ့သူသားကိုတိဆောက်တဲ့အစာအုပ်ပါပဲ။ဆရာတက်တိုးတို့ဘာသာပြန်ခဲ့ပူးသေးတာပေါ့။အဲ့ဒီစာအုပ်တနည်းအားမှာဘိုးချူကြီးမတ်အာတာကအလွတ်အလွန်လေးနက်သူမဖြစ်စေခြင်း၊ထိုက်တင်သလောက်ဟာတတက်ခံရှိစေခြင်းလို့ရေးထားခဲ့တာကိုဖေဖေလက်ခံတယ်ကွာ။ Now Elvin Tovla ဆိုတာရောဒါကြဘူးမလားမသိဘူး။သူကလူမှုရေးသိပ္ပံနယ်ပယ်မှာတော်တော်ကိုထင်ရှားတဲ့ပညာရှင်တစ်ယောက်ပေါ့။သူရဲ့တတိယလှိုင်း The Third Wave တို့ယဉ်ကျေးမှုစားသုံးသူများ The Culture Consumers တို့အနာဂတ်သွေးလန့်ခြင်း Future Shock တို့ဆိုတဲ့စာအုပ်တွေဟာဖေဖေတို့စာဖတ်သူတွေနဲ့ရှင်းနှီးသင့်တယ်လို့ရှင်းနှီးနေခဲ့ပြီမဟုတ်လားကျော်ဝင်းမောင်ချီတက်မောင်ဆူဇန်ကိုတာစာရေးဆရာတွေကသူ့စာတွေကိုမကြမကြဘာသာပြန်ကြညွှန်ကြနဲ့ထားပါတဲ့အဲ့ဒီ Dofla ကကျွန်တော်တို့တွေဟာရစမှုတွေပူဆွေးမှုတွေ
ဒေါသတွေနဲ့ပြည့်ရှမ်းနေတဲ့ကပ္ပကြီးမှာနေထိုင်ကြရတာမဟုတ်လား။အယောင်တလက်လက်ထွက်နေတဲ့ဂရိစကားတွေလည်းရှိသေးတယ်။ဒီလိုလောကကြီးကိုဖျက်ဆီးရတဲ့အခါအသက်ရှင်ရည်တည်နိုင်ဖို့တခုတည်းသောနိလန်ဟာဟာသာတက္ကံရှိဖို့ပဲဗျာတဲ့။ဒါတော့မကြဘူးလား။ဘေဘီတို့ဝငယ်တုန်းကတက်တောက်ကလပ်ဆိုတဲ့မင်းသားမြန်မာပြည်တတိချားထဲမှာတော်တော်ကိုထင်ရှားခဲ့ဘူးသေးတယ်တားရဲ့။သူကတော့ဟာတာမရှိရင်ဘဝမှာရက်တည်လို့မရဘူးကိုကူကိုပြန်ပြီးဟာကိုဟာပြစ်နိုင်ရမယ်မဟာနိုင်လို့ကတော့ခမရနာပြီသားမှတ်တဲ့ဟုတ်တယ်တားရဲ့ရှိစရာမောစရာတွေဟာဖေဖေတို့ဖြစ်တည်ငေးချင်းကိုလွတ်လပ်သွားပေါ်ပါသွားရှင်နီပွင့်လင်းသွားစေတာကတော့အမှန်ပါပဲလေတခါတော့ကကြောက်ပရောင်မျိုးကလေးကိုစပီဟုတ်ပြောဝဲကိစ္စနဲ့ဖေဖေရောက်သွားခဲ့မှုသေးတယ်အဲ့ဒီပွဲမှာဖေဖေနဲ့အတူဟောမဲစာရေးဆရာတယောက်ကကိုနေဝင်းမြင့်ပေါ့ဖေဖေတို့တွေပုတ်ပါတောင်တက်လိုက်ကြစက်မောက်တောင်ဆဲကိုသွားလိုက်ကြပကံဘက်ကူးလိုက်ကြနဲ့ရိုက်လိုက်တဲ့ပုံတွေကတကွက်ပြီးတကွက်ဒါနဲ့ဖေဖေတို့ပြန်မဲ့နေကိုလည်းရောက်ရောကားကိတ်မှာနှုတ်ဆက်ကြတော့ကိုနေဝင်းမြင့်ကကြောက်ပရောင်းဝဲဒီကစီစဉ်သူကိုခင်မောင်ချိုစုသူဘက်ကိုလှည့်ကကဲကိုချိုကျွန်တော်တခုမြစ်တာရက်ခံခဲ့ပါစေရိုက်ထားတဲ့ဓပုံတွေကိုကျွန်တော်တို့စာရေးဆရာလေးစီကိုလုံးဝပို့မပေးပါနဲ့ဗျာလို့ဆိုလိုက်တဲ့အခါအကုန်လုံးဝါကနေပွေချသွားတော့တာပါပဲဘယ်တော့မှပို့လို့မရှိတာကိုငော့ပြီးမြေတားရက်ခံလိုက်တဲ့အခါကျတော့အမှန်တရားနဲ့နီးစက်ကနေရာထိုင်ရလွတ်လပ်ပေါ်ပါသွားပါလေရောတခါကလေးဖေဖေရဲ့ကိုအောင်ဝေးရဲ့လက်ပုတာမျိုးကလေးကိုရှောက်သွားခဲ့ဘူးတယ်အဲ့ဒီမျိုးမှမျိုးကိုပတ်ဖို့ဖေဖေတို့ကိုစပိန်တစီစီပေးတဲ့အခါကိုအောင်ဝေးကတခါတခါကိုကပိုကျုပ်အောင်ဆန်းနဲ့တွားတွားတူတယ်ကွာတဲ့မြို့ကန်ကဘာဖြစ်လို့လဲအကိုလို့ဆိုတော့ကိုအောင်ဝေးကကိုစပိတ်မရှိတတ်ဘူးကွာတဲ့အကုန်လုံးဝါကနေပါပဲရည်စရာမောစရာတွေဟာလူတွေကိုယဉ်နီးစေတယ်ကွာပေပေမိတ်ဆွေစာရေးဆရာကိုတာကရည်ရွှင်ပွဲဆိုတဲ့စာတန်းကလေးတုပ်ထုတ်ဖူးတယ်အဲ့ဒီထဲမှာကိုတာကRichard Saunders ရဲ့အဆိုအမိတစ်ခုကိုကိုးကားထားတယ်။ Cell တွေကအချက်ညံကိုမွေးဖွားပေးတဲ့စိတ်တင်းကြရင် Cell တွေတည်တဲ့ဖိဖိလက်ခံနေကွ။ Now Benjamin Franklin ရဲ့အဆိုကိုလည်းကိုတာကကိုးကားထားသေးတယ်။ပြောစရာဖြစ်မှအတတ်တရော်ရှိတာတဲ့။ပြောတော့မှညံထက်တာတဲ့။ငါးနှစ်ရွယ်ကလေးတွေဟာတနေ့ကိုအချိန်တရာလောက်ရှိပြီး45နှစ်လောက်ကြောက်ရင်ဆက်တချင်းလောက်သာရှိတော့တဲ့ဒါကြောင့်ဖေဖေတို့တွေဟာကြီးလာလီလီပညာရှာဖို့ကြင်မြောက်ခက်ခဲလာလီလီဖြစ်ရတာပေါ့ဖေဖေတို့တွေပျော့စရာဖြစ်အောင်မနေတော့တာလေညံတွေတုံဆိုင်သွားပြီပေါ့တချို့မိသားစုတွေဟာတော်တော်ကိုပျော့စရာကောင်းပါတယ်ตาရဲ့အဖေနဲ့သမီးအမေနဲ့သားမောင်နဲ့နှမစကြနောက်ကြရှိကြမောကြဖေဖေမိတ်ဆွေတယောက်ဆိုတော်တော်ကိုအသားမေးတယ်သူသမီးကလေးကချောချောဖွေးဆိုးလို့သူကတခါတခါသူသမီးကိုဟေးဖေဖေကဘာအမွေးမှမပေးနိုင်ဘူးအသားရည်နဲ့အစင်းလက္ခဏာအလှပဲအမွေးပေးနိုင်တာလို့ဆိုလိုက်တဲ့အခါတအိမ်လုံးဝါကနေသူတို့ကိုကြည့်ပြီးဖေဖေပြောလိုက်တာရှေ့ရဲ့17လ2006 BBC သတင်းတရမှာတရုတ်နိုင်ငံတောင်ပိုင်းကွမ်တောင်ပြည်နယ်ရှင်စန်ရှင်ပြမှာနေစဉ်နဲ့နှစ်တိုင်းလူတစ်ထောင်လောက်ကနိုင်ဝတ်တီတီရှင်နေကြလေတဲ့ Loving Clark Solar ပထမဆုံးအတင်းသားကဂျန်လီဆင်းနဲ့ရီမောပျော်ရွှင်နေဆိုတာလူဘဝရဲ့မရှိမဖြစ်အခန်းခဏတစ်ခုတည်းအေးကွာဖေဖေကတော့မိသားစုတိုင်းကိုစားကြနောက်ကြရီကြမောကြနဲ့ဘဝကိုစိမ့်ဆူအောင်နေရင်ဖြတ်တန်းပြမြောက်သွားကြစေချင်တာပါပဲတည်းအခုကျွန်တော်ဖတ်ပြတဲ့ဆောင်းပါးလေးကတော့စာရေးဆရာမောင်သားချိုရေးသားထားတဲ့စိန်လန်းသောမိသားစုများဆိုတဲ့ဆောင်းပါးရီးစရာမောစရာတွေနဲ့အင်္ဂလိပ်လိုအမည်ရတဲ့ဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွှေချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့မူရင်းဆောင်းကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ခတ်သိမ်းကင်းကြပါစေ၊ဒေါသခတ်သိမ်းကင်းကြပါစေ၊ဆင်းရဲခတ်သိမ်းကင်းကြပါစေ။နှလုံးစေဝံအေးချမ်းကြပါစေ
နာဆင်သူများအားလုံးဘေးရန်ကြောက်ကြဆင်းရဲခင်၍ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာကြပါစေ။ကုန်းကျိုလူရဆန္ဒများတလုံးတဝပြည့်စုံကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှာနာဆင်ပေးခဲ့ချသူတူတူတယောက်ချင်းစီကိုဆုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ။